န်းကြီး59အငယ်1မှ73ဖြောင့်မတ်သောသူသည်ဆုံး၍ကျေးဇူးပြုတတ်သောသူတို့သည်ပယ်ရှားခြင်းကိုခံရသောအခါဖြောင့်မတ်သောသူကိုမကောင်းသောအမှုအရာတဲကရုပ်သိမ်းပြီဟုအဘယ်သူမျှမဆင်ခြင်အဘယ်သူမျှမအောက်မေ့ကြထိုသို့သောသူသည်ချမ်းသာတဲသို့ဝင်ရ၏ဖြောင့်မတ်စွာကျင့်လျက်မိမိအိပ်ရာပေါ်မှငြိမ်ရ၏ဆုံးမသားမြောက်မထားသောမိန်းမသားပြည်ဇာမသားတို့ချင်းကပ်ကြလော့သင်တို့သည်အဘယ်သူကိုကြည်စေကြသနည်းအဘယ်သူအားနှုတ်ကိုဖွင့်၍ရှာကိုထုတ်ပြကြသနည်းသင်တို့သည်ဖောက်ပြန်သောအမျိုးသစ္စာပြတ်သောအမျိုးဖြစ်ကြသည်မဟုတ်လောစိမ်းသောတစ်ပင်ရှိသမျှအောက်မှရုပ်ထုဆင်းတု၌တက်မဲ့သောသူကြိုင်တဲ့ကြောက်ဆောင်အောက်မှသူငယ်ကိုတတ်သောသူမဟုတ်လောကြိုင်ထဲမှချောသောကြောက်ခဲတို့တွင်တင်ဤတာရှိ၏ထိုတို့သောအရာတို့သည်တင်ဤအမွေဖြစ်၏ထိုတို့သောအရှာရှိမှတွန်းလောင်းရာပူဇော်တကာနှင့်ဘောဇဉ်ပူဇော်တကာကိုပြုတတ်၏ထိုအမှုတို့ကိုငါနှစ်သက်တတ်သလောမြင့်လှသောတောင်ကြီးပေါ်မှတင်ဤကရင်ကိုထားပြီးလျှင်ထိုအရတ်တို့တက်၍ရစ်ပူဇော်တတ်၏သင်အောင်းမေ့เสียတက်သေးကိုတကားနှင့်တိုင်နောက်မှထားပြီးငါမှတပါအခြားသောသူတို့အားအဝတ်ကိုချွတ်၍အိယာပေါ်သို့တက်လေပြီမိမိကရင်ကိုကျဲစေ၍သူတို့နှင့်ဝန်ခံပြီသူတို့ကရင်ကိုလည်းတတ်မဲ့၍နေရာအရက်ကိုရှာလေပြီစီမွေးပါလျက်ရှင်မရင်ထံသို့တွားပြီနန္တာမျိုးများကိုသုံးပြီတမန်တို့ကိုဝေသောအရက်သို့ဆေလွှတ်၍မရဏနိုင်ငံတိုင်အောင်မိမိကိုမိမိနှိမ့်ချပြီဝေးစွာခရီးသွား၍ပင်မန်းတော်လဲစိတ်မပြည့်ကြိုးစား၍အသက်လွတ်သောကြောင့်အားလျော့ခြင်းမရှိတင်းသည်တစ္ဆာပြည့်သည့်တိုင်အောင်၎င်းငါကိုမေ့လျော့၍တတိမပြုဘဲနေသည်တိုင်အောင်၎င်းအဘယ်သူကိုကြောက်ရွံ့သနည်းငါသည်ရှေးကာလမှစ၍တိတ်ဆိတ်စွာနေသောကြောင့်တင်းသည်ငါကိုမကြောက်ဘဲနေသည်မဟုတ်လောတင်းဤကုသိုလ်နှင့်တင်ပြုသောအမှုတို့ကိုငါဖော်ပြမည်ထိုသို့သောအမှုသည်အကျိုးကိုမပေးနိုင်တင်သည်အော်ဟစ်သောအခါတင်ဤအလုံးရင်းတို့သည်ကဲနှုတ်ကြစေလေသည်သူတို့ကိုတိုက်သွားလိမ့်မည်လေတမုတ်နှင့်လွင့်ကြလိမ့်မည်ငါကိုကိုးစားသောသူမူကားပြည်တော်ကိုပိုင်၍ငါ၏တန်ရှင်းသောတောင်ကိုအမွေခံရလိမ့်မည်အငယ်14မှ21ထိုအခါမြေကိုဖို့ကြမြေကိုဖို့ကြလမ်းကိုပြင်ကြငါလူတို့၏လမ်းခီး၌အစီးတာမရှိစေနှင့်ဟုငါပြောဆိုရ၏အကြောင်းမူကားတန်ရှင်းခြင်းဟုနာမရှိတော်မူထသောအနန္တကာလဒီဟုသောဘုံဗိမာန်၌စံတော်မူထသောအထွတ်အမြတ်ဖြစ်တော်မူသောဖျားမိန်တော်မူသည်ကားငါသည်မြင့်မြတ်တန်ရှင်းသောအရ၌နေ၏စိတ်နှိမ်ချသောသူနှင့်နှလုံးကြည်ခွဲသောသူတို့၏စိတ်ဝိညာဉ်အသက်ရှင်စေခြင်းငှာကြည်ခွဲနှိမ်ချသောစိတ်တော်ရှိသောသူတို့၌လည်းငါနေ၏ငါသည်အစဉ်မပြတ်တရားတွေ့မည်မဟုတ်အစဉ်မပြတ်အမျက်ထွက်မည်မဟုတ်ထိုသို့ဟုတ်လျင်အသက်သည်ငါရှိမှပျောက်၍ငါဖန်ဆင်းသောဝိညာဉ်သည်ပျက်စီးခြင်းသို့ရောက်လိမ့်မည်သူ၏လောဘလွန်ကျူးခြင်းအပြစ်ကြောင့်ငါသည်အမျက်ထွက်၍ဒဏ်ခတ်လေ၏အမျက်ထွက်၍မျက်နာကိုလွှဲလေ၏သူသည်လည်းမိမိအလိုရှိရာလမ်းသို့လွှဲသွားလေ၏သူ၏အကျင့်ဓလေ့တို့ကိုငါမြင်ပြီးသူကိုအနာပြောက်စေ၍လမ်းပြဦးမည်သူကို၎င်းသူနှင့်အတူစိတ်ညှိုးငယ်သောသူတို့ကို၎င်းချမ်းသာပေးဦးမည်ငါသည်နှုတ်ခမ်းအသီးကိုဖန်ဆင်း၏ဝေးသောသူ၌၎င်းနီးသောသူ၌၎င်းငြိမ်သက်ခြင်းဖြစ်စေငြိမ်သက်ခြင်းဖြစ်စေသူ၏အနာကိုငါပျောက်စေမည်ဟုထာဝရဘုရားမိန့်တော်မူ၏မတရားသောသူတို့မူကားမငြိမ်နိုင်ဘဲလှုပ်ရှား၍ရွှွနှင့်အမိုက်ကိုပက်သောပင်လေရေနှင့်တူကြ၏မတရားသောသူတို့၌ငြိမ်သက်ခြင်းမရှိဟုငါ၏ဘုရားသခင်မိန့်တော်မူ၏အခန်းကြီး59အငယ်1မှ8ကြည့်ရှုလောထာဝရဘုရားသည်
မကယ်မတင်နိုင်အောင်လက်တော်တူသည်မဟုတ်မကြားနိုင်အောင်နားတော်ထိုင်းသည်မဟုတ်သင်တို့ဒုစရိုက်သည်သင်တို့ကိုဘုရားသခင်နှင့်ကွာစေပြီကြားတော်မမူစေခြင်းငှာသင်တို့အပြစ်သည်မျက်နာတော်ကိုလွှဲစေပြီသင်တို့လက်သည်အသွေးနှင့်၎င်းလက်ချောင်းတို့သည်ဒုစရိုက်နှင့်၎င်းညစ်ညူးကြ၏သင်တို့သည်နှုတ်ခမ်းနှင့်ရှာအားဖြင့်မှုသာစကားအာဓမစကားကိုပြောတတ်ကြ၏တရားကိုအဘယ်သူမျှမရှာသစ္စာကိုအဘယ်သူမျှမဆောင်အနတ္တကိုကိုးစား၍မှုသာစကားကိုပြောတတ်ကြ၏မကောင်းသောအကြံကိုပရိသေတွေယူ၍အာဓမအမှုကိုဖွာကြ၏သူတို့သည်မွေဆိုး၏အဥတို့ကိုဝတ်၍ပေါက်စေကြ၏ပင့်ကူအမြေးကိုလည်းရက်ကြ၏သူတို့ဥများကိုစားသောသူသည်သေတတ်၏အဥကိုခွဲလျင်မွေဆိုးပေါက်တတ်၏သူတို့ရက်သောအမြေးဖြင့်အဝတ်ကိုမလုပ်ရကိုအကျင့်နှင့်ကိုမခြုံရကြသူတို့ပြုသောအမှုသည်အာဓမအမှုဖြစ်၏သူတို့လက်၌ကြမ်းတမ်းသောအမှုရှိ၏သူတို့ခြေသည်အာဓမအမှုကိုပြုခြင်းငှာပြေးတတ်၏အပြစ်မရှိသောသူ၏အသက်ကိုတတ်ခြင်းငှာလျင်မြန်၏သူတို့အကြံသည်အာဓမအကြံဖြစ်၍သူတို့တွားရာလမ်း၌ပျက်စီးခြင်းနှင့်ဒုက္ခဆင်းရဲခြင်းရှိ၏ချမ်းသာလမ်းကိုသူတို့မသိကြသူတို့ခရီးတွားရာတွင်တရားမပါမိမိတို့တွားเสียဖို့ကောက်သောလမ်းတို့ကိုပြင်ဆင်ကြပြီလိုက်သွားသောသူမည်သည်ကားချမ်းသာကိုမသိရအငယ်9-21ထိုကြောင့်ဖြောင့်မတ်စွာစီရင်ခြင်းသည်ငါတို့နှင့်ဝေး၏တရားသည်လည်းငါတို့ကိုမမီအလင်းကိုမျှော်လင့်သောအခါရှင်းလင်းခြင်းမရှိရောင်ကြီးကိုမျှော်လင့်တော်လဲမှောင်မိုက်၌တွာလာရကြ၏မမြင်နိုင်သောသူကဲ့သို့နံရံကိုစမ်းသပ်ရကြ၏မျက်စိမရှိသောသူကဲ့သို့စမ်းသပ်ရကြ၏ညအချိန်၌ဖြစ်တဲ့ကဲ့သို့မွန်းတဲ့အချိန်၌ထိမိ၍လဲကြ၏စီးစိမ်ကိုခံစားလျက်တည်သောသူကဲ့သို့ဖြစ်ကြ၏ငါတို့ရှိသမျှသည်ဝန်ကဲ့သို့မြည်တမ်း၍ဂျိုးကဲ့သို့ညည်းညူကြ၏တရားစီရင်ခြင်းကိုမျှော်လင့်၍မရကြကယ်တင်ခြင်းကျေးဇူးကိုမျှော်လင့်တော်လဲငါတို့နှင့်ဝေးလာ၏ငါတို့အပြစ်တို့သည်ရှေ့တော်၌များပြားကြ၏ဒုစရိုက်တို့သည်ငါတို့တစ်ဖက်၌သက်သေခံကြ၏ကိုအပြစ်တို့သည်ကို၌ဆွဲကပ်လျက်ကိုပြုမိသောဒုစရိုက်များကိုကိုသိကြ၏ထာဝရဘုရားကိုပြစ်မှားခြင်းညှင်းပယ်ခြင်းကိုပြု၍ငါတို့၏ဘုရားသခင်ကိုစွန့်ကြပြီညှင်းဆဲသောစကားပုန်ကန်သောစကားကိုပြောခြင်းမဟုတ်မမှန်သောစကားကိုအောက်မေ့၍စိတ်နှလုံးထဲကမွဲ့ဆိုခြင်းကိုပြုကြပြီဖြောင့်မတ်စွာစီရင်ခြင်းသည်ဆုတ်သွားပြီတရားသည်အဝေးကရပ်၍နေ၏သစ္စာသည်လမ်း၌လဲပြီဖြောင့်သောသဘောမဝင်နိုင်ရာသစ္စာသည်ပြက်ခဲ့ပြီဒုစရိုက်ကိုရှောင်သောသူသည်လူယူခြင်းကိုခံရ၏ထိုအမှုကိုထာဝရဘုရားသည်မြင်လျှင်တရားမရှိသောကြောင့်မုန်းတော်မူ၏လူတယောက်မျှမရှိသည်ကိုမြင်တော်မူ၏တောင်းပန်သောသူတယောက်မျှမရှိသည်ကိုအံ့ဩတော်မူ၏ထိုကြောင့်မိမိလက်တော်သည်မိမိအဖို့ကယ်တင်ခြင်းအမှုကိုပြု၍မိမိဖြောင့်မတ်ခြင်းတရားသည်မိမိကိုထောက်ပင့်၏ဖြောင့်မတ်ခြင်းတရားဒီဟုသောရင်ကြပ်ကိုဝတ်ဆင်၍ကယ်တင်ခြင်းဒီဟုသောတန်ခမောက်လုံးကိုဆောင်းတော်မူ၏အပြစ်ပေးခြင်းအဝတ်ကို၎င်းစိတ်အားကြီးခြင်းဝတ်လုံကို၎င်းယူတင်ဝတ်ဆောင်တော်မူ၏သူတို့အကျင့်တိုင်းအကျိုးအပြစ်ကိုဆက်ပေးတော်မူမည်ရန်ဘက်ပြုသောသူတို့အားအမျက်တော်ကို၎င်းရန်သူတို့ခံထိုက်သောအတိုင်းအပြစ်ကို၎င်းတကြွတနိုင်ငံသားတို့အားအကျိုးအပြစ်ကို၎င်းဆက်ပေးတော်မူမည်တို့ဖြစ်၍အနောက်မျက်နှာသားတို့နှင့်နေထွက်ရာအရပ်သားတို့သည်ထာဝရဘုရား၏နာမတော်နှင့်ဘုန်းတော်ကိုယူသည်ကြလိမ့်မည်ရန်သူသည်ရေလွှမ်းမိုးတကဲ့သို့ဝင်သောအခါထာဝရဘုရား၏ဝိညာဉ်တော်သည်စီးတားတော်မူမည်ထာဝရဘုရားမိန့်တော်မူသည်ကားရွေးနှုတ်သောသခင်သည်ဇိအုန်တောင်ပေါ်သို့ကြွ၍မတရားသောအမှုမှလွှဲသောယာကုပ်အမျိုးသားတို့ရှိရာသို့ရောက်လက်တံသူတို့၌ငါကိုယ်တိုင်ပေးသောဗြိဉ္ဉ်တရားဟုမူကားသင်၏အပေါ်မှာကျိန်းဝတ်သောငါ၏ဝိညာဉ်နှင့်
တင်ဤနှုတ်၌ငါထားသောစကားသည်ယခုမှစ၍ကာလအစဉ်ဆက်တင်ဤနှုတ်တင်အမျိုးအနွယ်ဤနှုတ်နှင့်တင်အမျိုးအနွယ်ဤအမျိုးအနွယ်ဤနှုတ်ထဲကမထွက်မပြောက်ရဟုထာဝရဘုရားမိန့်တော်မူ၏ခန်းကြီး60အငယ်1မှ14တင်ထလော့လင်းလော့တင်ဤအလင်းရောက်လာပြီထာဝရဘုရား၏ဘုန်းတော်သည်တင်ဤအပေါ်မှာပေါ်ထွန်းလျက်ရှိ၏ကြည့်ရှုလော့မှောင်မိုက်သည်မြေကြီးကိုဖုံးလွှမ်းလိမ့်မည်ထူထပ်သောမှောင်မိုက်သည်လူများကိုဖုံးလွှမ်းလိမ့်မည်သို့တော်လည်းတင်ဤအပေါ်မှာထာဝရဘုရားသည်ပေါ်ထွန်းတော်မူ၍ဘုန်းတော်သည်တင်ဤအပေါ်မှာထင်ရှားလျက်ရှိလိမ့်မည်တပါးမျိုးသားတို့သည်တင်ဤအလင်းတို့၎င်းရှင်ဘုရင်တို့သည်တင်၌ပေါ်ထွန်းခြင်းအယောင်တို့၎င်းလာကြလိမ့်မည်အရရသို့မျှော်ကြည့်လော့ခတ်သိမ်းသောသူတို့သည်စုဝေး၍တင့်ထံသို့လာကြ၏တင်ဤသားသမီးတို့သည်အဝေးကလာ၍တင်ဤအနားမှမွေးစားခြင်းကိုခံကြလိမ့်မည်ထိုအခါတင်သည်ကြောက်ရွံ့ခြင်းနှင့်ရွှင်လန်းခြင်းရှိလိမ့်မည်နှလုံးတုန်လှုပ်၍ဝမ်းမြောက်လိမ့်မည်အကြောင်းမူကားသမုဒ္ဒရာ၏ကြွယ်ဝခြင်းသည်တင့်ဘက်သို့ပြောင်းလဲ၍တပါးမျိုးသားတို့၏စည်းစိမ်သည်တင့်လက်သို့ရောက်လိမ့်မည်ကလအုပ်များနှင့်မိဒျန်ပြည်အေဖာပြည်မှဖြစ်သောကလအုပ်မျိုးတို့သည်တင့်ကိုနှံ့ပြားကြလိမ့်မည်ရှေဘပြည်သားအပေါင်းတို့သည်လာကြလိမ့်မည်ရွှေနှင့်လောဗန်ကိုဆောင်ခဲ့၍ထာဝရဘုရား၏ဂုဏ်ကျေးဇူးတော်တို့ကိုဝမ်းမြောက်စွာချီးမွမ်းကြလိမ့်မည်ကေရာပြည်၏သိုးစုအပေါင်းတို့သည်တင့်ထံမှစုဝေးကြလိမ့်မည်နာဘယုတ်ပြည်၏စိတ်တို့သည်တင်ဤအမှုကိုဆောင်ရွက်၍နှစ်သက်ဖွယ်သောလက္ခဏာနှင့်ငါ၏ရစ်ပလင်ပေါ်သို့တက်ကြလိမ့်မည်ငါဘုံထင်ရှားရာဗိမာန်ကိုငါသည်တာ၍ဘုံပွင့်စေမည်မိုးတိမ်ကဲ့သို့၎င်းမိမိတို့အိမ်သို့ပြန်သောဂျိုးများကဲ့သို့၎င်းပြန်လာသောဤသူတို့ကအဘယ်သူဖြစ်ကြလိမ့်မည်နည်းအကယ်စင်စစ်တင်ဤဘုရားသခင်ထာဝရဘုရား၏နာမတော်ကြောင့်၎င်းတင်ဤဘုံကိုပွင့်စေသောဣသရေလအမျိုး၏တန်ရှင်းသောဘုရားကြောင့်၎င်းတင်ဤသားတို့နှင့်တကွသူတို့ရွှေငွေများကိုအဝေးမှဆောင်ခဲ့ခြင်းဟာတကြွတနိုင်ငံသားတို့သည်ငါကိုစောင့်နေ၍တာရှုသင်္ဘောတို့သည်အူပြုကြလိမ့်မည်တပါးအမျိုးတို့သည်တင်ဤမြို့ရိုးကိုတည်ကြလိမ့်မည်ရှင်ဘုရင်တို့သည်လည်းတင့်ကိုပြုစုကြလိမ့်မည်အကြောင်းမူကားငါသည်အမျက်ထွက်၍တင့်ကိုဒဏ်ခတ်တော်လဲစေတနာစိတ်နှင့်တနာဦးမည်တပါးမျိုးသားတို့၏စည်းစိမ်ကိုတင့်ထံသို့ဆောင်ခဲ့၍သူတို့၏ရှင်ဘုရင်တို့ကိုလည်းပို့သမည်အကြောင်းတင်ဤတကားတို့ကိုနှိညမပိတ်ဖဲအစဉ်ဖွင့်ထားရလိမ့်မည်အကျဉ်ပြည်နှင့်အကျဉ်နိုင်ငံသည်တင်ဤအမှုကိုမဆောင်ထိုပြည်နှင့်ထိုနိုင်ငံသည်ပျက်စီးရလိမ့်မည်ထိုတို့သောတိုင်းနိုင်ငံတို့သည်တုတ်တင်ပယ်ရှင်းခြင်းကိုအမှန်ခံရကြလိမ့်မည်ငါ၏တန်ရှင်းရာဌာနကိုတင့်တယ်စေခြင်းငှာလေဗနုန်ဘုံနှင့်တကွထင်းယူပင်တတိရပင်တာရှုရပင်တို့သည်တင့်ထံသို့တညီတညွတ်ထီရောက်လာကြလိမ့်မည်ငါသည်ငါ၏ခြေတင်ရာအရက်ကိုဘုံပွင့်စေမည်တင့်ကိုညှင်းဆဲသောသူတို့၏သားတို့သည်တင့်ထံသို့လာ၍ဥချကြလိမ့်မည်တင့်ကိုမထီမဲ့မြင်ပြုသောသူအပေါင်းတို့သည်တင်၏ခြေရင်း၌ဝတ်နေကြလိမ့်မည်ထာဝရဘုရား၏မြို့ဣသရေလအမျိုး၏တန်ရှင်းသောဘုရား၏ဇိအုန်မြို့ဟူ၍တင့်ကိုသမုတ်ကြလိမ့်မည်ခန်းကြီး61အငယ်1မှ7ထာဝရဘုရား၏ဝိညာဉ်တော်သည်ငါအပေါ်မှာတည်တော်မူ၏အကြောင်းမူကားဆင်းရဲသားတို့အားဝမ်းမြောက်စရာသတင်းကိုကြားပြောစေခြင်းငှာငါကိုဘိသိက်ပေးတော်မူပြီနှလုံးကြေကွဲသောသူတို့၏အနာကိုစီးစေခြင်းငှာ၎င်းဖမ်းသွားချုပ်ထားလျက်ရှိသောသူတို့အားလွှတ်ခြင်းအကြောင်းနှင့်အကျဉ်းခံလျက်ရှိသောသူတို့အားထောင်တကားဖွင့်ခြင်းအကြောင်းကိုပြစေခြင်းငှာ၎င်းထာဝရဘုရား၏မင်္ဂလာနှင့်ငါတို့ဘုရားသခင်အပြစ်ပေးတော်မူရာနေ့ရက်ကာလကိုကြားပြောစေခြင်းငှာ၎င်းစိတ်မသာညည်းတွားသောသူတို့အားနှစ်သိမ့်စေခြင်းငှာ၎င်းစိတ်မသာညည်းတွားသောဇိအုန်မြို့သားတို့အဖို့စီရင်၍ပြာအရာ၌ဘောင်းတရဖူဝမ်းနေခြင်းအရာ၌
ဝမ်းမြောက်ခြင်းစီညှိုးငယ်သောစိတ်တော်အရာ၌ချီးမွမ်းခြင်းအဝတ်စာကိုသူတို့အားပေးစေခြင်းဟံ၎င်းငါကိုစေလွတ်တော်မူပြီးထိုသူတို့သည်ဖြောင့်မတ်ခြင်းတပိတ်ပင်ဘုံတရေတော်ဘုထာဝရစိုက်ပျိုးတော်မူသောအပင်ဟု၍သမုတ်ခြင်းကိုခံရကြလိမ့်မည်ရှေးပြိုပြဲရာတို့ကိုပြုပြင်ကြလိမ့်မည်ရှေးကာလ၌တုတ်တင်ပယ်ရှင်းရာတို့ကိုတည်ဆောက်ကြလိမ့်မည်စိတ်ဉဏ်သောမြို့ရာအစဉ်အဆက်ဆွန့်ပစ်ရာအရပ်တို့ကိုပြုစုကြလိမ့်မည်တပန်းအမျိုးသားတို့သည်ရပ်လျက်တင်တို့တိုးစုများကိုထိန်းချောင်းကြလိမ့်မည်တကြွတနိုင်ငံသားတို့သည်တင်တို့အဖို့လဲလို့၍စပြည့်ဥယင်ကိုလည်းပြုစုကြလိမ့်မည်တင်တို့မူကားသာရဖျား၏ယစ်ပရောဟိတ်ဟု၍၎င်းငါတို့ဖျားသခင်အမှုတော်ထမ်းဟု၍၎င်းသမုတ်ခြင်းကိုခံရကြလိမ့်မည်တပန်းအမျိုးသားတို့၏စည်းစိမ်ကိုစား၍သူတို့၏ဘုံတရေ၌ဝါကြွားဝမ်းမြောက်ကြလိမ့်မည်တင်တို့အဆက်ခွဲခြင်းအရာ၌နဆသောအကျိုးကိုခံရ၍အတရေပြည့်ခြင်းအရာ၌လည်းသူတို့အဖို့ကိုခံစားလျက်ဝမ်းမြောက်ကြလိမ့်မည်သူတို့မြေ၌နဆသောအဖို့ကိုအမွေခံရ၍ထာဝရဝမ်းမြောက်ခြင်းနှင့်ပြည့်စုံကြလိမ့်မည်အကြောင်းမူကားငါထာဝရဘုရားသည်တရားသဖြင့်စီရင်ခြင်းကိုနှစ်သက်၏လူယူခြင်းအမှုနှင့်အာဓမအမှုကိုမုန်း၏တစ္ဆာအတိုင်းသူတို့အားအကျိုးကိုပေးမည်သူတို့နှင့်ထာဝရပဋိညာဉ်ကိုဖွဲ့မည်သူတို့အမျိုးအနွယ်သားစဉ်မြေးဆက်တို့သည်တပန်းမျိုးသားနေရာအရပ်၌ကြိုဆိုကြလိမ့်မည်သူတို့သည်ထာဝရဘုရားကောင်းချီးပေးတော်မူသောအမျိုးအနွယ်ဖြစ်ကြ၏ဟုသူတို့ကိုမြင်သောသူအပေါင်းတို့သည်ဝန်ခံကြလိမ့်မည်ထာဝရဘုရားကြောင့်ငါသည်အလွန်ဝမ်းမြောက်၍ငါ၏ဘုရားသခင်ကြောင့်ငါဝိညာဉ်သည်ရွှင်လန်းမည်အကြောင်းမူကားမင်္ဂလာဆောင်လူလွင်သည်ဘောင်းတရဖူကိုဆောင်းတကဲ့သို့၎င်းမင်္ဂလာဆောင်သူတို့သမီးသည်တစားဆင်တကဲ့သို့၎င်းကယ်တင်ခြင်းအဝတ်စာနှင့်ငါကိုဝတ်ဆင်စေ၍ဖြောင့်မတ်ခြင်းဝတ်လုံနှင့်ခြုံတော်မူပြီးမြေကြီးသည်အပင်ကိုပေါက်စေတကဲ့သို့၎င်းလေယာသည်မိမိ၌စိုက်သောမျိုးစေ့ကိုအညှောက်ထွက်စေတကဲ့သို့၎င်းထို့အတူထာဝရဘုရားသည်ခတ်သိမ်းသောလူမျိုးရှေ့မှဖြောင့်မတ်ခြင်းနှင့်ချီးမွမ်းခြင်းကိုပေါ်ထွန်းစေတော်မူလိမ့်မည်ခန်းကြီး62အငယ်1မှ9ဇီးအုန်မြို့ဒီဟုသောယေရုရှလင်မြို့၏ဖြောင့်မတ်ခြင်းသည်ရောင်ကြီးကဲ့သို့၎င်းသူ၏ကယ်တင်ခြင်းသည်ထွန်းတောက်သောစီမီးခွက်ကဲ့သို့၎င်းမထင်ရှားမီတိုင်အောင်ထိုမြို့အတွက်ငါသည်တိတ်ဆိတ်ငြိမ်သက်စွာမနေရတပန်းမျိုးသားတို့သည်သင်၏ဖြောင့်မတ်ခြင်းကို၎င်းရှင်မြင်းအပေါင်းတို့သည်သင်၏ဘုံတရေကို၎င်းမြင်ရကြလိမ့်မည်ထာဝရဘုရား၏နှုတ်တော်ထွက်နာမသစ်ဖြင့်သင်ကိုခေါ်ကြလိမ့်မည်သင်သည်ထာဝရဘုရား၏လက်တော်၌တင့်တယ်သောဥယျာဉ်သင်၏ဘုရားသခင်ကိုင်တော်မူသောမင်းမြောက်တရဖူဖြစ်လိမ့်မည်သင်ကိုစွန့်ပစ်သောသူဟု၍၎င်းသင်၏မြေကိုလူစိတ်ညံသောမြေဟု၍၎င်းနောက်တဖန်မခေါ်ရသင်သည်ငါနှစ်သက်သောသူသင်၏မြေသည်လက်ထပ်သောမြေဟုသောအမည်ကိုရလိမ့်မည်အကြောင်းမူကားထာဝရဘုရားသည်သင်ကိုနှစ်သက်တော်မူ၏သင်၏မြေကိုလည်းလက်ထပ်ရလိမ့်မည်လူပြိုသည်အပြိုကညာနှင့်လက်ထပ်တကဲ့သို့သင်၏သားတို့သည်သင်နှင့်လက်ထပ်ကြလိမ့်မည်မင်္ဂလာဆောင်လူလင်သည်မင်္ဂလာဆောင်သူတို့သမီး၌ဝမ်းမြောက်တကဲ့သို့သင်၏ဘုရားသခင်သည်သင်၌ဝမ်းမြောက်တော်မူလိမ့်မည်အိုယေရုရှလင်မြို့နေ့ညမပြတ်တိတ်ဆိတ်စွာမနေရသောလူဆောင်တို့ကိုသင်၏မြို့ရိုးပေါ်မှငါထားပြီထာဝရဘုရားကိုအောက်မေ့စေသောသူတို့တိတ်ဆိတ်စွာမနေကြနှင့်ယေရုရှလင်မြို့ကိုအမြဲတည်တော်မမူမြေကြီးပေါ်မှချီးမွမ်းเสียအကြောင်းဖြစ်စေတော်မမူမီတိုင်အောင်ဘုရားသခင်ကိုမငြိမ်စေကြနှင့်ထာဝရဘုရားကသင်၏ရန်သူတို့ကိုသင်၏စပါးနှင့်နောက်တဖန်ငါမကြွေသင်သည်ကြိုးစား၍လှုပ်သောစပျစ်ရည်ကိုတပန်းမျိုးသားတို့သည်မတောက်ရကြစပါးကိုရိတ်သောသူတို့သည်ကိုယ်တိုင်စား၍ထာဝရဘုရားကိုချီးမွမ်းကြလိမ့်မည်စပျစ်တီးကိုသိမ်းသောသူတို့သည်ငါ၏တန်ရှင်းရာဌာနတတိုင်းအတွင်း၌စပျစ်ရည်ကိုတောက်ကြလိမ့်မည်ဟုတကိုးကြီးသောလက်ရလက်ယုံတော်ကိုတိုင်တည်၍ကျိန်ဆိုတော်မူပြီအငယ်30မှ12
မြို့တကားမှထွက်ကြလူများဘုလမ်းကိုပြင်ကြမြေဖို့ကြကြောက်များကိုပယ်ရှင်းကြလူများဘုအလံကိုထူကြမြေကြီးစွန်းတိုင်အောင်ထာဝရဘုရားမိန့်တော်မူသည်ကားတင့်ကိုကယ်တင်သောသူသည်လာ၏မိမိခံထိုက်သောအခသည်မိမိ၌ပါလျက်ဆုလတ်တော်သည်ရှေ့တော်၌ရှိ၏ဟုဇိအုန်တို့သမီးကိုပြောကြလော့သူတို့သည်တန်ရှင်းသောသူထာဝရဘုရားရွေးနှုတ်တော်မူသောသူဟု၍၎င်းတင်သည်သူတစ်ပါးမစွန့်ဖြစ်စီပင်သောမြို့ဟု၍၎င်းသမုတ်ချင်းကိုခံရလိမ့်မည်ခန်းကြီး63အငယ်1မှ6တင့်တယ်သောအဝတ်တစားဆင်ခြင်းကြီးသောတကူကြောင့်ဝါကြွားခြင်းရှိ၍ပန်းဆိုးသောအဝတ်ကိုဝတ်လျက်အေဒုံပြည်ဘောဇယမြို့မှလာသောဤသူကားအဘယ်သူဖြစ်ပါလိမ့်မည်နည်းဖြောင့်မတ်ခြင်းတရားကိုဟော၍ကယ်တင်ခြင်းငှာတကူကြီးသောငါပေသည်ကိုယ်တော်သည်အဘယ်ကြောင့်หนีသောအဝတ်ကိုဝတ်တော်မူသနည်းအဝတ်တော်သည်စပျစ်သီးကိုနင်းနယ်သောသူ၏အဝတ်နှင့်အဘယ်ကြောင့်တူပါသနည်းစပျစ်သီးကိုငါတယောက်တည်းနင်းနယ်ရပြီလူများအထက်ကတယောက်မျှမပါသူတို့ကိုငါအမျက်ထွက်၍ကြော်နင်းပြီပြင်းစွာအမျက်ထွက်၍နှိပ်နင်းပြီသူတို့အသွေးသည်ငါအဝတ်ပေါ်မှဖြန်းလျက်ရှိပြီငါအဝတ်တစားရှိသမျှကိုငါဆိုးပြီအပြစ်ပေးသောနေ့ရက်ကိုငါအောက်မေ့ပြီငါရွေးနှုတ်သောသူတို့၏နှစ်သည်ရောက်လာပြီငါကြည့်ရှု၍မဆသောသူမရှိပိုင်တွေတော်လဲထောက်ပင်သောသူမရှိထိုကြောင့်ကိုလက်သည်ကိုအဖို့ကယ်တင်ခြင်းကိုပြုပြီကိုဒေါသအမျက်သည်ကိုထောက်ပင်ပြီလူများကိုအမျက်ထွက်၍ကြော်နင်းပြီပြင်းစွာအမျက်ထွက်၍ကြက်နှိမ်အငယ်9မှ14ကရုဏာနှင့်မဟာမေတ္တာတော်အတိုင်းထာဝရဘုရားသည်ငါတို့အားသနာတော်မူသောအရာအလုံးစုံကို၎င်းဣသရေလအမျိုးသားတို့၌ပြုတော်မူသောမဟာကျေးဇူးတော်ကို၎င်းထောက်၍ထာဝရဘုရား၏မဟာမေတ္တာတော်နှင့်ထာဝရဘုရား၏ဂုဏ်ကျေးဇူးတော်ကိုငါချီးမွမ်းမည်အကယ်စင်စစ်သူတို့သည်ငါ၏လူဖြစ်ကြ၏တစ္ဆာမပြတ်သောသားလည်းဖြစ်ကြ၏ဟုမိန့်တော်မူသဖြင့်သူတို့ကိုကယ်နှုတ်တော်မူ၏အမှုရောက်လေရာရာ၌သူတို့ကိုညှင်းဆဲတော်မမူရှေ့တော်မှစေလွှတ်သောကောင်းကင်တမန်သည်ကယ်တင်လျက်မေတ္တာကရုဏာတော်ရှိသည့်အတိုင်းရွေးနှုတ်တော်မူ၏ရှေးကာလပတ်လုံးသူတို့ကိုချီဆောင်တော်မူ၏သူတို့သည်လည်းပုန်ကန်၍တန်ရှင်းသောဝိညာဉ်တော်ကိုနာစေကြ၏ထိုကြောင့်သူတို့ကိုရန်ဘက်ပြု၍စစ်တိုက်တော်မူ၏ထိုအခါထာဝရဘုရား၏လူတို့သည်ရှေးကာလမောရှေ၏ကာလကိုအောက်မေ့ကြ၏မိမိလူတို့ကိုသိုးထိန်းနှင့်တကွပင်လယ်ထဲကထုတ်ဆောင်သောဘုရားသည်အဘယ်မှာရှိတော်မူသနည်းမိမိလူတို့အထက်၌တန်ရှင်းသောဝိညာဉ်တော်ကိုတွင်းလျက်မောရှေ၏လက်ရနားမှာဘုံကြီးသောလက်ယုံတော်ကိုတွင်း၍အသရေတော်ကိုအစဉ်ထင်ရှားစေခြင်းငှာသူတို့ရှေ့မှရေကိုခွဲသဖြင့်လွင်ပြင်၌မြင်းကိုနှင်တကဲ့သို့အစီးအတားမရှိဘဲနက်နဲရာအရပ်၌သူတို့ကိုဆောင်သွားသောဘုရားသည်အဘယ်မှာရှိတော်မူသနည်းကြိုင်တဲသို့တိုးနွားဆင်းသွားတကဲ့သို့ထာဝရဘုရား၏ဝိညာဉ်တော်သည်ငြိမ်ဝပ်ရသောအခွင့်ကိုပေးတော်မူ၏ထိုသို့အသရေတော်ကိုထင်ရှားစေခြင်းငှာကိုယ်တော်၏လူတို့ကိုဆောင်သွားတော်မူပါပြီသူတို့အသွေးကိုမြေပေါ်မှတွန်းပြီအငယ်15မှ19ကောင်းကင်ဘုံကငုံကြည့်တော်မူပါတန်ရှင်း၍ဘုံကြီးသောနေရာကကြည့်ရှုတော်မူပါစိတ်တော်အားကြီး၍တကိုးကိုပြတော်မူခြင်းကရုဏာတော်လှုပ်ရှား၍အကျွန်ုပ်တို့ကိုတနာစုံမက်တော်မူခြင်းသည်အဘယ်မှာရှိပါသနည်းချုပ်တီးတော်မူသလောအာဗြဟံသည်အကျွန်ုပ်တို့ကိုမသိဣသရေလသည်လက်မခံတော်လဲအကယ်စင်စစ်ကိုယ်တော်သည်အကျွန်ုပ်တို့အဖဖြစ်တော်မူ၏အိုထာဝရဘုရားကို
ကိုယ်တော်သည်အကျွန်ုပ်တို့အဘဖြစ်တော်မူ၏ရှေးကာလမှစ၍အကျွန်ုပ်တို့ကိုရွေးနှုတ်သောဖျားဖြစ်တော်မူ၏အိုထာဝရဖျားကိုယ်တော်၏လမ်းမှအကျွန်ုပ်တို့ကိုအဘဲကြောင့်လွှဲစေတော်မူသည်။ကိုယ်တော်ကိုမကြောက်ရွံ့မီအကြောင်းအကျွန်ုပ်တို့၏စိတ်နှလုံးကိုအဘဲကြောင့်ခိုင်မာစေတော်မူသည်။ကိုယ်တော်၏ကျွန်တို့အတွက်အမွေတော်ဖြစ်သောအနွယ်တို့အတွက်ပြန်လာတော်မူပါ။ကိုယ်တော်၏တန်ရှင်းသူတို့သည်ခဏသာအစိုးရပြီးမှရန်သူတို့သည်တန်ရှင်းရာဌာနတော်ကိုကြော်နင်းကြသည်ဖြစ်၍အကျွန်ုပ်တို့သည်ကိုယ်တော်မအုပ်ဆိုးဘူးသောသူကဲ့သို့၎င်းနာမတော်ဖြင့်သမုတ်ခြင်းကိုမခံဘူးသောသူကဲ့သို့၎င်းဖြစ်ကြပါ၏ခန်းကြီး63အငယ်1မှ6တင့်တယ်သောအဝတ်တစားဆင်ခြင်းကြီးသောတကူကြောင့်ဝါကြွားခြင်းရှိ၍ပန်းဆိုးသောအဝတ်ကိုဝတ်လျက်ဧဒုံပြည်ဘောဇရမြို့မှလာသောဤသူကားအဘယ်သူဖြစ်ပါလိမ့်မည်နည်းဖြောင့်မတ်ခြင်းတရားကိုဟော၍ကယ်တင်ခြင်းငှာတကူကြီးသောငါပေတည်းကိုယ်တော်သည်အဘယ်ကြောင့်ဤသောအဝတ်ကိုဝတ်တော်မူသနည်းအဝတ်တော်သည်စပျစ်သီးကိုနင်းနယ်သောသူ၏အဝတ်နှင့်အဘယ်ကြောင့်တူပါသနည်းစပျစ်သီးကိုငါတယောက်တည်းနင်းနယ်ရပြီလူများအထက်ကတယောက်မျှမပါသူတို့ကိုငါအမျက်ထွက်၍ကြော်နင်းပြီပြင်းစွာအမျက်ထွက်၍နှိပ်နင်းပြီသူတို့အသွေးသည်ငါအဝတ်ပေါ်မှဖြန်းလျက်ရှိပြီငါအဝတ်တစားရှိသမျှကိုငါဆိုးပြီအပြစ်ပေးသောနေ့ရက်ကိုငါအောက်မေ့ပြီငါရွေးနှုတ်သောသူတို့၏နှစ်သည်ရောက်လာပြီငါကြည့်ရှု၍မဆသောသူမရှိပိုင်တွေတော်လဲထောက်ပင်သောသူမရှိထိုကြောင့်ကိုလက်သည်ကိုအဖို့ကယ်တင်ခြင်းကိုပြုပြီးကိုဒေါသအမျက်သည်ကိုထောက်ပင်ပြီးလူများကိုအမျက်ထွက်၍ကြော်နင်းပြီးပြင်းစွာအမျက်ထွက်၍ကြက်ကြက်နှိမ်နင်းပြီးသူတို့အသွေးကိုမြေပေါ်မှတွန်းပြီးအငယ်9မှ14ကရုဏာနှင့်မဟာမေတ္တာတော်အတိုင်းထာဝရဘုရားသည်ငါတို့အားသနားတော်မူသောအရာအလုံးစုံကို၎င်းဣသရေလအမျိုးသားတို့၌ပြုတော်မူသောမဟာကျေးဇူးတော်ကို၎င်းထောက်၍ထာဝရဘုရား၏မဟာမေတ္တာတော်နှင့်ထာဝရဘုရား၏ဂုဏ်ကျေးဇူးတော်ကိုငါချီးမွမ်းမည်အကယ်စင်စစ်သူတို့သည်ငါ၏လူဖြစ်ကြ၏တစ္ဆာမပြတ်သောသားလည်းဖြစ်ကြ၏ဟုမိန့်တော်မူသဖြင့်သူတို့ကိုကယ်နှုတ်တော်မူ၏အမှုရောက်လေရာရာ၌သူတို့ကိုညှင်းဆဲတော်မမူရှေ့တော်မှစေလွှတ်သောကောင်းကင်တမန်သည်ကယ်တင်လျက်မေတ္တာကရုဏာတော်ရှိသည့်အတိုင်းရွေးနှုတ်တော်မူ၏ရှေးကာလပတ်လုံးသူတို့ကိုချီဆောင်တော်မူ၏သူတို့သည်လည်းပုန်ကန်၍တန်ရှင်းသောဝိညာဉ်တော်ကိုနာစေကြ၏ထိုကြောင့်သူတို့ကိုရန်ဘက်ပြု၍စစ်တိုက်တော်မူ၏ထိုအခါထာဝရဘုရား၏လူတို့သည်ရှေးကာလမောရှေ၏ကာလကိုအောက်မေ့ကြ၏မိမိလူတို့ကိုတိုးထိန်းနှင့်တကွပင်လယ်ထဲကထုတ်ဆောင်သောဘုရားသည်အဘယ်မှာရှိတော်မူသနည်းမိမိလူတို့အထက်၌တန်ရှင်းသောဝိညာဉ်တော်ကိုတွင်းလျက်မောရှေ၏လက်ရနားမှာဘုံကြီးသောလက်ယုံတော်ကိုတွင်း၍အထရီတော်ကိုအစဉ်ထင်ရှားစေခြင်းငှာသူတို့ရှေ့မှရေကိုခွဲသဖြင့်လွင်ပြင်၌မြင်းကိုနှင်တကဲ့သို့အစီးတားမရှိဘဲနက်နဲရာအရပ်၌သူတို့ကိုဆောင်သွားသောဖျားသည်အဘယ်မှရှိတော်မူသနည်းကြိုင်တဲသို့တိုးနွားဆင်းသွားတကဲ့သို့ထာဝရဘုရား၏ဝိညာဉ်တော်သည်ငြိမ်ဝပ်ရသောအခွင့်ကိုပေးတော်မူ၏ထိုသို့အထရေတော်ကိုထင်ရှားစေခြင်းငှာကိုယ်တော်၏လူတို့ကိုဆောင်သွားတော်မူပါပြီအငယ်15မှ19ကောင်းကင်ဘုံကငုံကြည့်တော်မူပါတန်ရှင်း၍ဘုံကြီးသောနေရာကကြည့်ရှုတော်မူပါစိတ်တော်အားကြီး၍တကိုးကိုပြတော်မူခြင်းကရုဏာတော်လှုပ်ရှား၍အကျွန်ုပ်တို့ကိုတနာဆုံမက်တော်မူခြင်းသည်အဘယ်မှာရှိပါသနည်းချုပ်တီးတော်မူသလောအာဗြဟံသည်အကျွန်ုပ်တို့ကိုမသိဣ
ဒေလသည်လက်မခံတော်လဲအကယ်စင်စစ်ကိုယ်တော်သည်အကျွန်ုပ်တို့အဘဖြစ်တော်မူ၏။အိုထာဝရဘုရားကိုယ်တော်သည်အကျွန်ုပ်တို့အဘဖြစ်တော်မူ၏။ရှေးကာလမှစ၍အကျွန်ုပ်တို့ကိုရွေးနှုတ်သောဘုရားဖြစ်တော်မူ၏။အိုထာဝရဘုရားကိုယ်တော်၏လမ်းမှအကျွန်ုပ်တို့ကိုအဘယ်ကြောင့်လွှဲစေတော်မူသနည်း။ကိုယ်တော်ကိုမကြောက်ရွံ့မည်အကြောင်းအကျွန်ုပ်တို့၏စိတ်နှလုံးကိုအဘယ်ကြောင့်ခိုင်မာစေတော်မူသနည်း။ကိုယ်တော်၏ကျွန်တို့အတွက်အမွေတော်ဖြစ်သောအနွယ်တို့အတွက်ပြန်လာတော်မူပါ။ကိုယ်တော်၏တန်ရှင်းသူတို့သည်ခဏသာအစိုးရပြီးမှရန်သူတို့သည်တန်ရှင်းရာဌာနတော်ကိုကြော်နင်းကြသည်ဖြစ်၍အကျွန်ုပ်တို့သည်ကိုယ်တော်မအုပ်ဆိုးဘူးသောသူကဲ့သို့၎င်းနာမတော်ဖြင့်သမုတ်ခြင်းကိုမခံဘူးသောသူကဲ့သို့၎င်းဖြစ်ကြပါ၏ခန်းကြီး65အငယ်1မှ9ငါကိုမမေးမလျှောက်သောသူတို့၏စကားကိုငါနားထောင်ပြီငါကိုမရှာသောသူတို့သည်ငါကိုတွေ့ရကြပြီငါကိုကြည်ကြလော့ကြည်ကြလော့ဟုငါနာမကိုပတနာမပြုသောလူမျိုးအားငါပြောဆိုပြီမိမိအလိုအတိုင်းမကောင်းသောလမ်းကိုလိုက်၍ညှင်းဆန်တတ်သောလူမျိုးကိုမျက်နှာပြုလျက်တနေ့လုံးငါသည်ကိုယ်လက်ဝါးကိုဖြန့်ရပြီထိုလူမျိုးသည်ဥယျာဉ်၌ရစ်ပူဇော်၍အုပ်ပေါ်မှလောဗန်ကိုမီးရှို့သဖြင့်ငါအမျက်ကိုနှိုးဆော်ခြင်းဟာငါမျက်မှောက်၌အစဉ်ပြုတတ်၏တင်းချိုင်းမှနေ၍တင်းချိုင်းတွင်၌အိတ်တတ်၏ဝက်သားကိုစား၍ယွန်ရှာပွေသောအမဲသားပြုတ်ရည်ကိုတောက်တတ်၏သူတို့ကလည်းတင်းသည်အတီးချမ်းနေလော့ငါထံသို့မချင်းနှင့်ငါသည်တင့်ထက်သာ၍တန်ရှင်းသည်ဟုဆိုတတ်၏ထိုသို့သောသူတို့သည်ငါနှာခေါင်း၌မီးကိုကဲ့သို့၎င်းအစဉ်လောင်သောမီးကဲ့သို့၎င်းဖြစ်ကြ၏ငါရှိမှစည်ရင်မှတ်လျက်ရှိသည်ဖြစ်၍ငါသည်တိတ်ဆိတ်စွာမနေအကျိုးအပြစ်ကိုဆက်ပေးမည်တင်တို့၏ဒုစရိုက်အပြစ်ကို၎င်းတောင်ပေါ်မှလောဗန်ကိုမိရှို့၍ကုန်းပေါ်မှငါကိုကဲ့ရဲ့သောတင်တို့ဘိုးဘေး၏ဒုစရိုက်အပြစ်ကို၎င်းတင်တို့ရင်ဝင်၌ငါဆက်ပေးမည်အကယ်စင်စစ်သူတို့ပြုဘူးသောအကျင့်တို့၏အကျိုးအပြစ်ကိုသူတို့ရင်ဝင်၌ငါချင်၍ပေးမည်ဟုထာဝရဘုရားမိန့်တော်မူ၏အငယ်8မှ16တဖန်ထာဝရဘုရားမိန့်တော်မူသည်ကားစပြစ်တီးပြုတ်၌စပြည့်ရည်ကိုတွေ့သောအခါမဖြစ်နှင့်မင်္ဂလာရှိသည်ဟုဆိုတတ်တဲ့ကဲ့သို့ထို့သူငါကျွန်တို့၏အကျိုးအလိုငါပြုမည်အကုန်အစင်မဖြစ်ယာကုပ်အမျိုးတဲကမျိုးစေ့ကို၎င်းယူဒအမျိုးတဲကငါတောင်ကိုအမွေခံရသောသူကို၎င်းငါထုတ်ဖော်မည်ငါရွေးကောက်သောသူတို့သည်ပြည်တော်ကိုအမွေခံ၍ငါ၏ကျွန်တို့သည်နေရကြလိမ့်မည်ငါကိုရှာသောငါ၏လူတို့အဖို့ရှာရုံအယက်သည်တိုးချံဖြစ်လိမ့်မည်အာခေါ်ချိုင်းသည်လည်းနွားများအိယာအယက်ဖြစ်လိမ့်မည်တင်တို့မူကားထာဝရဘုရားကိုစွန့်ပစ်သောသူငါ၏တန်ရှင်းသောတောင်ကိုမေ့လျော့သောသူဂါဒဘုရားရှိမှစပွဲကိုခင်း၍မေနိဘုရားအားသွန်းလောင်းရာပူဇော်တကားကိုပြင်သောသူဖြစ်ကြ၏တင်တို့ကိုငါရေတွက်၍ဓာ၌အပ်မည်ရှိသမျှတို့သည်အသေးသက်ခြင်းကိုခံရအောင်ဥချရကြလိမ့်မည်အကြောင်းမူကားတင်တို့သည်ငါခေါ်သောအခါမထူးကြငါပြောသောအခါနားမထောင်ကြငါမျက်မှောက်၌မကောင်းသောအကျင့်ကိုကျင့်ကြ၏ငါမနှစ်သက်သောအရာကိုရွေးယူကြ၏ထိုကြောင့်အရှင်ထာဝရဘုရားမိန့်တော်မူသည်ကားငါ၏ကျွန်တို့သည်စားကြလိမ့်မည်တင်တို့မူကားမွတ်သိပ်ကြလိမ့်မည်ငါ၏ကျွန်တို့သည်တောက်ကြလိမ့်မည်တင်တို့မူကားရေငတ်ကြလိမ့်မည်ငါ၏ကျွန်တို့သည်ဝမ်းမြောက်ကြလိမ့်မည်တင်တို့မူကားရှက်ကြောက်ကြလိမ့်မည်ငါ၏ကျွန်တို့သည်ရွှင်လန်းသောစိတ်နှင့်တည်ခြင်းဆိုကြလိမ့်မည်တင်တို့မူကားဝမ်းနည်းသောစိတ်နှင့်ငိုကြွေးကြလိမ့်မည်ကြေခွဲသောနှလုံးနှင့်ညီးတွားမြည်တမ်းကြလိမ့်မည်တင်တို့သည်ကိုယ်နာမကိုငါရွေးကောက်သောသူတို့၌ကျိန်ဆဲဖို့ရန်ကြံရစ်စေကြလိမ့်မည်အရှင်ထာဝရဘုရားသည်တင်တို့ကိုကွပ်မျက်၍ကိုယ်တော်၏ကျွန်တို့ကိုအခြားသောနာမဖြင့်မှဲ့တော်မူမည်မြေကြီးပေါ်မှမိမိကိုမိမိကောင်းချီးပေးသောသူသည်
သစ္စာစောင့်တော်မူသောဘုရားသခင်ကိုအမှီပြု၍ကောင်းကြီးပေးလိမ့်မည်။မြေကြီးပေါ်မှာကျိန်ဆိုသောသူသည်သစ္စာစောင့်တော်မူသောဘုရားသခင်ကိုတိုင်တည်၍ကျိန်ဆိုလိမ့်မည်။အကြောင်းမူကားအရင်အမှုတို့ကိုမေ့လျော့ရ၏။ငါမျက်မှောက်၌ကွယ်ပြောက်လျက်ရှိကြ၏။19 ကြည့်ရှုလော့မိုးကောင်းကင်သစ်နှင့်မြေကြီးသစ်ကိုငါဖန်ဆင်းမည်။အရင်မိုးကောင်းကင်နှင့်မြေကြီးကိုမအောက်မေ့ရနှလုံးမမှတ်မိရငါဖန်ဆင်းလက်တန့်သောအရာကြောင့်သင်တို့သည်အစဉ်အမြဲဝမ်းမြောက်ရွှင်လန်းကြလိမ့်မည်။ယေရုရှလင်မြို့ကိုဝမ်းမြောက်เสียအကြောင်းမြို့သားတို့ကိုရွှင်လန်းเสียအကြောင်းဖြစ်စေခြင်းငှါငါဖန်ဆင်း၏။ငါသည်လည်းယေရုရှလင်မြို့ကြောင့်ဝမ်းမြောက်မည်။ငါ၏လူတို့ကြောင့်ရွှင်လန်းမည်။ထိုမြို့၌ငိုကြွေးသံနှင့်အော်ဟစ်သံကိုနောက်တဖန်မကြားရ။ထိုမြို့၌အသက်ငယ်သောသူငယ်မရှိရ။အသက်မပြည့်စုံသောလူအိုလည်းမရှိရ။အသက်တရာရှိလျက်သေသောသူကိုသူငယ်ဟု၍မှတ်ရ၏။အပြစ်ရှိသောသူသည်အသက်တရာရှိလျက်သေလျှင်ကျိန်ခြင်းကိုခံရသောသူဟု၍မှတ်ရ၏။ထိုသူတို့သည်ကိုယ်ဆောက်သောအိမ်၌နေကြလိမ့်မည်။ကိုယ်စိုက်သောစပျစ်ဥယျာဉ်အသီးကိုစားကြလိမ့်မည်။သူတို့သည်အိမ်ကိုဆောက်၍အခြားသောသူနေရမည်မဟုတ်။သူတို့သည်စပျစ်ဥယျာဉ်ကိုစိုက်၍အခြားသောသူစားရမည်မဟုတ်။ငါ၏လူတို့အသက်သည်သစ်ပင်၏အသက်ကဲ့သို့ဖြစ်၍သူတို့သည်ကိုယ်ပြုစုသောအရာကိုကြာမြင့်စွာသုံးဆောင်ရကြလိမ့်မည်။ငါရွေးကောက်သောသူတို့သည်အချည်းနှီးမလုပ်မဆောင်ရကြ။အသက်တိုသောသားကိုမဘွားမမြင်ရကြ။ကိုယ်တိုင်မှစ၍အမျိုးအနွယ်တို့သည်ထာဝရဘုရားပေးတော်မူသောကောင်းကြီးမင်္ဂလာကိုခံရသောသူဖြစ်ကြလိမ့်မည်။ငါသည်သူတို့မခေါ်မီကပင်ထူးမည်။လျှောက်စဉ်တွင်ပင်ငါနားထောင်မည်။တောခွေးနှင့်သိုးသငယ်တို့သည်အတူကျက်စားကြလိမ့်မည်။ခြင်္သေ့သည်နွားကဲ့သို့မြက်ကိုစားလိမ့်မည်။မြွေမူကားမြေမှုန့်ကိုသာစားရလိမ့်မည်။ငါ၏သန့်ရှင်းသောတောင်တပြင်လုံး၌အချင်းချင်းညှဉ်းဆဲခြင်းဖျက်ဆီးခြင်းကိုမပြုရကြဟုထာဝရဘုရားမိန့်တော်မူ၏။အခန်းကြီး66အငယ်1မှ4ထာဝရဘုရားမိန့်တော်မူသည်ကားကောင်းကင်ဘုံသည်ငါပလင်ဖြစ်၏မြေကြီးသည်ငါခြေတင်ရာခုံဖြစ်၏အဘယ်သို့သောဗိမာန်ကိုငါအဖို့တည်ဆောက်ကြမည်နည်းအဘယ်အရပ်သည်ငါကျင်းဝတ်ရာအရပ်ဖြစ်မည်နည်းဤရာလုံးစုံတို့သည်ငါကိုယ်တိုင်ဖန်ဆင်းသောကြောင့်ဖြစ်ကြ၏စိတ်နှိမ်ချခြင်းနှလုံးကြေကွဲခြင်းငါစကားကြောင့်တုန်လှုပ်ခြင်းရှိသောသူကိုသာငါကြည့်ရှုမည်တဖန်မိန်တော်မူသည်ကားနွားကိုတတ်သောသူသည်လူကိုတတ်သောသူနှင့်တူ၏သိုးတငယ်ကိုရစ်ပူဇော်သောသူသည်ခွေးလေပင်ကိုဖြတ်သောသူနှင့်တူ၏အလူဒါနကိုလှူဒန်းသောသူသည်ဝက်သွေးကိုလှူဒန်းသောသူနှင့်တူ၏လောဘံကိုမီးရှို့သောသူသည်ရုပ်တုကိုကောင်းချီးပေးသောသူနှင့်တူ၏အကယ်စင်စစ်ထိုသူတို့သည်မိမိအလိုရှိရာလမ်းကိုရွေးကြ၏မိမိဆိုးညစ်သောအမှုတို့၌မွေ့လျော်ကြ၏ငါသည်လည်းသူတို့ဖို့ဘေးဥပဒ်များကိုရွေးမည်သူတို့ကြောက်သောအမှုကိုရောက်စေမည်အကြောင်းမူကားငါခေါ်သောအခါအဘယ်သူမျှမထူးငါပြောသောအခါသူတို့သည်နားမထောင်ကြငါမျက်မှောက်၌မကောင်းသောအကျင့်ကိုကျင့်၍ငါမနှစ်သက်သောအရာကိုရွေးယူကြ၏အငယ်9မှ17ထာဝရဘုရား၏နှုတ်ကပတ်စကားတော်ကြောင့်တုန်လှုပ်သောသူတို့စကားတော်ကိုနားထောင်ကြလော့သင်တို့ကိုမုန်း၍ငါနာမကြောင့်နှင်ထုတ်သောညီကိုတို့ကငါတို့သည်သင်တို့၏ဝမ်းမြောက်ခြင်းကိုမြင်ရကြမည်အကြောင်းထာဝရဘုရားသည်ဘုန်းပွင့်တော်မူစေတည်းဟုပြောတတ်တော်လဲရှက်ကြောက်ကြလိမ့်မည်မြို့၌အုပ်အုပ်ကျက်ကျက်သောအတန်ဗိမာန်တော်ထဲကထွက်သောအတန်ရန်သူတို့အားအကျိုးပြစ်ကိုပေးတော်မူသောထာဝရဘုရား၏စကားသံပေတည်းဇိအုန်သူတို့သမီးသည်သားဖွားခြင်းဝေဒနာကိုမခံမီသားကိုဖွား၏ဝေဒနာခံခြင်းမရောက်မီသားယောက်ျားကိုမြင်၏
ထိုသို့သောအမှုကိုအဘယ်သူသည်ကြားဘူးသနည်းထိုသို့သောအမှုတို့ကိုအဘယ်သူသည်မြင်ဘူးသနည်းတိုင်းနိုင်ငံကိုတနေ့ချင်းတွင်ဖွာတတ်သလောပြည်သူပြည်သားအပေါင်းတို့ကိုတပြိုင်နက်ဖွာတတ်သလောဇိအုန်သူတို့သမီးသည်သားဖွာခြင်းဝေဒနာကိုခံအံ့ဆဲဆဲတွင်သားများကိုဖွားမြင်ပါသည်တကားသားဖွားမည်အကြောင်းကိုငါသည်စီရင်ပြီးမှမဖွားစေဘဲနေရမည်လောဟုထာဝရဘုရားမေးတော်မူ၏ငါသည်ပရိသေရီပေးပြီးမှမဖွားနိုင်အောင်ချုပ်ထားရမည်လောဟုသင်၏ဘုရားသခင်မေးတော်မူ၏ယေရုရှလင်မြို့ကိုချစ်သောသူအပေါင်းတို့သူနှင့်အတူဝမ်းမြောက်ရွှင်လန်းကြလော့ယေရုရှလင်မြို့အတွက်စိတ်မသာညည်းတွားသောသူအပေါင်းတို့သူနှင့်အတူအလွန်ဝမ်းမြောက်ကြလော့တို့ပြုလျင်သူ၏ချမ်းသာခြင်းသားမြတ်ကိုစို့၍ဝကြလိမ့်မည်သူ၏စည်းစိမ်ကြွယ်ဝခြင်းအထဲကထုတ်ယူ၍မွေ့လျော်ကြလိမ့်မည်အငယ်7မှ19ထာဝရဘုရားမိန့်တော်မူသည်ကားမြစ်ကဲ့သို့ချမ်းသာကို၎င်းစီးသောရေကဲ့သို့တပါးအမျိုးသားတို့၏စည်းစိမ်ကို၎င်းယေရုရှလင်မြို့သို့ငါရောက်စေမည်သင်တို့သည်သားမြတ်ကိုစို့၍ခါး၌ချီခြင်းဒူးပေါ်မှမြူခြင်းကိုခံစားရကြလိမ့်မည်အမိသည်သားငယ်ကိုနှစ်သိမ့်စေတကဲ့သို့သင်တို့ကိုငါနှစ်သိမ့်စေမည်ယေရုရှလင်မြို့၌ချမ်းသာရကြလိမ့်မည်ထိုသို့တွေ့မြင်သဖြင့်သင်တို့၏နှလုံးသည်ရွှင်မြူး၍အရိုးတို့သည်စိမ်းလန်းသောအပင်ကဲ့သို့တန်ကြလိမ့်မည်ထာဝရဘုရား၏လက်တော်သည်လည်းကျွန်တော်တို့အား၎င်းအမျက်တော်သည်ရန်သူတို့အား၎င်းထင်ရှားလိမ့်မည်ကြည့်ရှုလော့ထာဝရဘုရားသည်ပြင်းစွာသောအရှိန်အားဖြင့်အမျက်တော်ကို၎င်းမီးရှံအားဖြင့်ဆုံးမတော်မူခြင်းကို၎င်းထင်ရှားစွာပြခြင်းဟာလေပွေကဲ့သို့သောယထာတော်တို့ကိုစီး၍မီးကဲ့သို့ကြွလာတော်မူလိမ့်မည်ထာဝရဘုရားသည်မီးနှင့်ဓာအားဖြင့်လူတော်ဝါအပေါင်းတို့ကိုအပြစ်ပေးတော်မူ၍ထာဝရဘုရားကွပ်မျက်တော်မူသောသူတို့သည်များကြလိမ့်မည်တဖန်မိန်တော်မူသည်ကားဝက်သားကြွက်သားယွန်ရှာပွေသောအရာကိုစားလျက်ဥယျင်တို့တွင်အလယ်၌ရှိသောသူတယောက်နောက်သို့လိုက်၍မိမိတို့ကိုတန်ရှင်းစင်ကြယ်စေသောသူတို့သည်တပြိုင်နက်ပျက်စီးခြင်းသို့ရောက်ကြလိမ့်မည်သူတို့၏အကျင့်တို့ကို၎င်းအကြံအစီတို့ကို၎င်းငါသိ၏အငယ်16မှ21အချိန်တန်မှဘာသာစကားခြားနာသောလူအမျိုးမျိုးအပေါင်းတို့ကိုငါစည်းဝေးစေသဖြင့်သူတို့သည်လာ၍ငါ၏ဘုန်းကိုဖူးမြင်ကြလိမ့်မည်ထိုသူတို့တွင်အလံကိုငါထူမည်ဘေးလွတ်သောသူတို့ကိုတာရှုပြည်ဖုလပြည်လေးလက်နက်ကိုတုံးတတ်သောလူဒပြည်တုဗလပြည်ယာဝန်ပြည်မှဆ၍ငါ၏နာမကိုမကြားငါ၏ဘုန်းကိုမမြင်ဝေးစွာသောတကြွတနိုင်ငံအရပ်သို့စေလွတ်သဖြင့်တပါးအမျိုးသားတို့တွင်ငါ၏ဘုန်းကိုဟောပြောကြလိမ့်မည်ဣသရေလအမျိုးသားတို့သည်စင်ကြယ်သောဖလားစသည်တို့နှင့်ပူဇော်တကာကိုဗိမာန်တော်သို့ဆောင်ခဲ့တဲ့ကဲ့သို့ထိုသူတို့သည်တင်တို့၏ညီအစ်ကိုအပေါင်းကိုမြင်းယထာထမ်းစဉ်မြဲကလအုပ်ပေါ်မှတင်၍ထာဝရဘုရားအားပူဇော်ဖို့ရာခတ်သိမ်းသောအပြည်ပြည်တို့မှငါ၏တန်ရှင်းသောတောင်ယေရုရှလင်မြို့သို့ဆောင်ခဲ့ကြလိမ့်မည်ဟုထာဝရဘုရားမိန့်တော်မူ၏ထိုသူအချို့တို့ကိုငါရွေးယူ၍ယေဘုဟိတ်အရာနှင့်လေဝိလူအရာ၌ခံထားမည်ဟုထာဝရဘုရားမိန့်တော်မူ၏အငယ်22မှ24ငါဖန်ဆင်းသောကောင်းကင်သစ်နှင့်မြေကြီးသစ်သည်ငါရှိ၌တည်တဲ့ကဲ့သို့တင်တို့၏အမျိုးအနွယ်နှင့်တင်တို့၏နာမသည်လည်းတည်ရလိမ့်မည်ဟုထာဝရဘုရားမိန့်တော်မူ၏လူတော်ဝါအပေါင်းတို့သည်ငါရှိမှကိုးကွယ်ခြင်းဟာလဇန်းနေ့နှင့်ဥပုသ်နေ့အစဉ်အတိုင်းလာကြလိမ့်မည်ဟုထာဝရဘုရားမိန့်တော်မူ၏ထိုသူတို့သည်ငါကိုပြစ်မှားသောသူတို့၏အသေးကောင်များကိုထွက်၍ကြည့်ရှုကြလိမ့်မည်သူတို့၏ပိုးသည်မသေးနိုင်ရာ
သူတို့၏မီးသည်လည်းမငြိမ်းနိုင်ရာလူတရဝါအပေါင်းတို့၌ယွန်ရှာပွေဖြစ်ရကြလိမ့်မည်ဟုမိန့်တော်မူ၏ပရောဖက်ဟေရှာယစီရင်ရေးထားသောအနာဂတ္တိကျမ်းပြီး၏